ရှင်လူမရှိမိတ်ဆွေသာရှိမုန်းသူမရှိချစ်သူသာရှိနိုင်ငံရေးလှုပ်တယ်ဆိုတာရှင်လူကိုမိတ်ဆွေအဖြစ်ပြောင်းလဲလာလှုပ်တာလို့ခံယူထားခဲ့သူတူဆရာကြီးတကုံတာယာရဲ့မှတ်သားစရာစကားအချို့ကိုကျွန်တော်ကောက်နှုတ်တင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျဗီဒီယိုကိုအဆုံးထိကြည့်မယ်လို့လည်းမျှော်လင့်ပါတယ်မှင်းနဲ့ရေးတယ်မှုသားတွေသွေးနဲ့ရည်တဲ့သမိုင်းဖုံးလန်း၍မရနိုင်သူတော်စင်နဲ့အပြစ်ရှိသူတို့ခြားနာချက်မှာအပြစ်ကျူးလူလူမှာအနာဂတ်ရှိ၍သူတော်စင်မှာအတိတ်ရှိလေသမိုင်းကိုဖန်တီးတော်သူမှာပြည်သူတို့ဖြစ်သည်နိုင်ငံတော်ကိုဖန်တီးသူတို့သည်ပြည်သူတို့ဖြစ်သည်ပြည်သူတို့ကတတ်မှတ်သောတန်ဖိုးသာလျှင်စံဖြစ်ရပေသည်အကောင်းကိုရှာသည်အကောင်းကမရှိတော့အမှုပညာသည်ဖြော်ပြီးတက်တက်မဟုတ်လူမှုကိုမျက်စိနာဖွင့်ပေးရန်နှင့်ခစ်ကိုမီးမောင်းထိုးပြရန်ဖြစ်သည်ဒီစကားတွေဟာအယံကိုလေးနှက်ပြီးတော့အယံကိုလည်းတန်ဖိုးရှိတဲ့စကားတွေဖြစ်ပါတယ်ခင်ဗျရှင်လူမရှိမိတ်ဆွေသာရှိသည်ဆိုတဲ့အယူဝါဒဂန္ဓိလိုအယူဝါဒမျိုးနဲ့ဘာရာသူဘာဂုံဝိုးမှမမဲ့ဖဲနဲ့နိုင်ငံရေးလောက်ခဲ့သူဆရာကြီးတကုံတရာကောဥထေးမြိုင်ကိုတော့1919ခုနှစ်10ရက်နေ့ငားလပိုင်းမှာကြိုက်လက်မြို့နယ်ထိုင်ကူမြစ်တန်းရွာမှာမွေးဖွားခဲ့ပါတယ်အဖအမိကတော့ဥပအုပ်ဖြစ်ပြီးတော့အမိအမိကတော့ဒေါ်ဖွားရှင်ပဲဖြစ်ပါတယ်ခင်ဗျဆရာကြီးတကုံတရာဟာဗမာနိုင်ငံလုံးဆိုင်ရာចောင်းသားများတက်မကရေနံမြေစီယုံကြီးကိုစလေတက္ကသိုလ်ចောင်းသားများတက်မကအမှုဆောင်အိုးဝင်မဂ္ဂဇင်းအေရီတာမြန်မာနိုင်ငံစာရေးဆရာအသင်းဥက္ကဋ္ဌတာဝန်များကိုထမ်းဆောင်ခဲ့ပါတယ်စာရေးဆရာကြီးတကုံတရာဟာသူရေးခဲ့တဲ့ရုပ်ပုံလွားဆိုတဲ့အဖွဲ့အနှစ်မှာဘိုးချုပ်အောင်ဆန်းကိုအောင်ဆန်းတို့မဟုတ်အရင်ဟူသောခေါင်းစဉ်နဲ့ရေးသားခဲ့ပါတယ်ဆရာကြီးတကုံတရာရဲ့ရုပ်ပုံလွှာအဖွဲ့ကိုဗိုလ်ချုပ်ကမြမာပြည်လွတ်လပ်ရေးအကြောင်းကိုသာအစဉ်အမြဲတွေးတောနေပြီးတော့ကြံသည့်အရာများကိုဂရုမစိုက်ပဲနေတတ်ဖို့လူရိုင်းတဦးနှင့်ပုံမှန်သဏ္ဍာန်တူကဆက်ဆံရခဲ့ပြီးတော့ဂွာဒီကွာကြနိုင်လာဖို့သူယုံကြည်ရာကိုဒီဇိုင်းမမတ်နဲ့တဆူထိုးလှုပ်တတ်ဖို့သို့သောသူ့မှာအမှုပညာဓာတ်ကံရှိဖို့စသည်တို့ကိုရာသဟန်နဲ့လှလှပပခြေမုန်းခဲ့ပါတယ်အဲ့ဒီရုပ်ပုံလာအဖွဲ့အနယ်ကိုဖတ်ပြီးတော့ဗိုလ်ချုပ်အောင်ဆန်းကဘယ်လိုပြောလဲဆိုထေးမြိုင်ကတော့ငါ့ကိုအယိုင်းလို့ရည်တယ်ငါဒီလောက်လဲမယိုင်းသေးပါဘူးကွာဆိုပြီးတော့သူ့ရဲ့အပားတော်မြေဗိုလ်ထုံးလာကိုရည်မိုးကပြောဘူးပါတယ်ဗိုလ်ချုပ်အောင်ဆန်းဥနုဘုံမူဖို့ကွန်ကိုပါဟင်းဥပဆွေမြို့မဥတန်းကျွယ်ရိုးနေလေအရန်ရင်းနှီးတဲ့သူတယောက်ဖြစ်ပါတယ်ထို့ပြင်ဆရာကြီးတကုံတရာဟာတရုတ်မြန်မာမိတ်ဆွေဖြင့်အသင်းချုပ်အမှုဆောင်မြန်မာဆိုဗီယက်ယဉ်ကျေးမှုနှင့်မိတ်ဆွေဖြင့်အသင်းချုပ်အမှုဆောင်ကမ္ဘာငြိမ်းချမ်းရေးကွန်ကရက်မြန်မာနိုင်ငံရဲ့အမြဲတမ်းကော်မတီဒုတိယဥက္ကဋ္ဌတာဝန်ပြည်ထောင်စုမြန်မာနိုင်ငံကဗျာဆရာတမကဥက္ကဋ္ဌတာဝန်များကိုထမ်းဆောင်ခဲ့ပါတယ်ဆရာကြီးဟာ1934ခုနှစ်ဖေဗူအာရီလထောက်တက္ကသိုလ်သိပ္ပံမဂ္ဂဇင်းမှာမြိုင်းတစဉ်ကလောင်အမိဖြင့်မုံမြာကြီးဝိတုကိုစတင်ရေးသားခဲ့ပါတယ်။အဲဒီနောက်တကုံတရာအမိကိုခံယူခဲ့ပါတယ်။1946ခုနှစ်ဒီဇင်ဘာလမှာတရာမဂ္ဂဇင်းကိုစတင်ထုတ်ဝေခဲ့ပါတယ်။ဒါ့အပြင်စာပေသစ်မဂ္ဂဇင်းကိုလည်းစတင်ထုတ်ဝေပြီးတော့ရင်းမဂ္ဂဇင်းမှာပဲအက်ဒီတာအဖြစ်ဆောင်ရွက်ခဲ့ပါတယ်။တစ်ချိန်တည်းတွင်ပဲဂဏဝင်ဂျာနယ်အဒီတာအလုပ်ကိုလည်းလောက်ကင်ခဲ့ပါတယ်1940ခုနှစ်မှာမေဝိထုကိုထုတ်ဝေခဲ့ပါတယ်မေဝိထုကတော့အခုချိန်ထိထင်မော်ကြော်ကြားပြီးတော့အရန်ကိုလက်ရကောင်းတဲ့ဝိထုတစ်ပုဒ်ဖြစ်ပါတယ်ကလောင်အမီအမျိုးမျိုးနဲ့စာပေကဗျာပကြီးရုပ်ရှင်ဂီတအနုပညာနဲ့စာပေဝေဖန်ရေးလူကိုလေ့လာခြင်းအကဲခက်စာတမ်းများကိုလည်းရေးခဲ့ပါတယ်စပယ်ဦးဝိထုတို့များဖြင့်စာပေဗိမာန်ဝိတုတို့ပေါင်းချုပ်စုကို1962ခုနှစ်မှာရရှိခဲ့ပါတယ်1962ခုနှစ်ဦးနေဝင်းလက်ထက်မှာတော့
ဆရာကြီးကိုနိုင်ငံခြားထွက်ခွင့်ပိတ်ခဲ့ပါတယ်။အဲ့ဒီမှာပဲသူဟာရန်သူမရှိမိတ်ဆွေသာရှိတယ်ဆိုတဲ့အယူဝါဒကိုစတင်ခံယူသွားခဲ့တာပဲဖြစ်ပါတယ်။ဒါအပြင်2000ခုနှစ်အတွဲပခုတ်ကူဦးဝုံးဖေတသက်တာစာပေစုကိုလည်းရရှိခဲ့ပါတယ်။စာရေးဆရာကဗျာဆရာကြီးတခုံတရားဟာကလောမျိုးမှာအေးချမ်းစွာနေထိုင်ရင်းနဲ့စာပေများကိုရေးသားပြုစုခဲ့ပါတယ်။ရန်သူမရှိမိတ်ဆွေသာရှိအယူအဆဖြင့်လွတ်လပ်သောအတွေးခေါ်ကင်ဆွဲသူမြမစာပေလောကမှာကဗျာခေတ်တခုကိုထူထောင်နိုင်ခဲ့သူစာရေးဆရာကြီးတခုံတရားဟာ19ရက်8လ2013ခုနှစ်တနင်္လာနေ့နေ့လယ်မှာအောင်မန်းမြို့နေအိမ်မှာပဲလူကြီးယောဂာနဲ့ကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်ခင်ဗျ။မြမကဗျာလောကမှာခေတ်တခုကိုထူထောင်နိုင်ခဲ့သလိုနိုင်ငံရေးဆိုတာရန်သူကိုမိတ်ဆွေဖြစ်အောင်လှုပ်တဲ့နည်းဆိုပြီးတော့ငြိမ်းချမ်းရေးလမ်းဆိုရင်ကင်ဆွဲသူအဖြစ်စာပေလောကမှာရောနိုင်ငံရေးလောကမှာပါဩဇာကြီးမားတဲ့ကတော်ခံပညာရှင်ကြီးလည်းဖြစ်ပါတယ်။ဆရာကြီးတကုံတာယာရဲ့အကြောင်းကိုအခုနောက်ပိုင်းပြောတဲ့လူတွေနဲလာတာဖြစ်တဲ့အတွက်ကျွန်တော်ရှားဖွေစူဆောင်းပြီးတော့ပြန်လည်တက်ဆက်ပေးလိုက်ရင်ဖြစ်ပါတယ်ခင်ဗျ။အားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာဆက်တွေ့ကြပါမယ်ခင်ဗျ။